Welcome back everybody. Basic networking tutorial 17. This tutorial ma computer network engineering အတွက်အရေးအကြီးဆုံးသော command 3ကြောင်းတနည်းအားဖြင့်ပြောလို့ရှိရင် tools 3ခုကိုသိရမယ်ပထမဆုံး ping trace route and ns lookup. Okay အဲ့တော့ကြည့်ကြည့်အောင် what is ping let's go here ping. Okay example ဆိုပါစို့ကျွန်တော်က facebook.com ဒီ communication ကျွန်တော်နဲ့ချိတ်ဆက်လို့ရလားမရလားသိချင်တယ်ဆိုလို့ရှိရင် ping www.facebook.com. okay အဲ့ဆိုရင်ကျွန်တော်ဒီမှာဗာပြရမယ်ဆိုရင် reply ပြန်လာတယ် Facebook ကနေပြီးတော့ဟုတ်ပြီနော်အဲ့တော့ဒီနေ့ဖြစ်ပြောရှင်ကျွန်တော်နှစ်ယောက်က communication ရှိတယ်ဒီနေ့ဖြစ်ပြော Facebook server down မနေဘူးဟုတ်ပြီနော်အဲ့တော့နောက်တစ်ခုကြည့်မယ်ဆိုရင် ping မရှိတဲ့ဟာတစ်ခုပေါ့ IP address ကိုကျွန်တော်ရိုက်လိုက်မယ်10 example အဲ့ဆိုရင်ဒီမှာ request timeout communication breakdown ဖြစ်နေပြီဒီနေ့ပြောလို့ရှိရင်ကျွန်တော်ဒီနေရာနဲ့ဒီနေရာ communicate လုပ်လို့ရလားမရလားဆိုတော့ ping ဆိုတဲ့ command ကိုသုံးပြီးတော့ကျွန်တော်တို့က test လုပ်လို့ရတယ် okay နောက်တစ်ခုက trace route ကပါတယ်ဆိုလို့ရှိရင် www.facebook.com ကျွန်တော်အခုလက်ရှိနေရာနဲ့အခုဆိုရင်ကျွန်တော် A ကနေပြီးတော့ facebook.com ကိုသွားတဲ့လမ်းကြောင်းတစ်လျှောက်ကိုသူက trace လုပ်တာဥပမာကျွန်တော် A ကနေပြီးတော့တနေရာကိုသွားမယ်ကျွန်တော် bus car စီးသွားမယ်ဆိုရင် bus car မှတ်တိုင်တစ်ခုချင်းသူက hop လို့ခေါ်တယ်ဟုတ်နော်အဲ့ဒီဟာကိုတကယ်ဖြင့် trace route community networking မှာဆိုရင် trace route ဆိုတဲ့ဟာနဲ့ကျွန်တော်ဖြစ်လို့ရတယ်ခုလို့ဆိုကျွန်တော်က M1 internal line ကိုသုံးထားတဲ့အတွက် so it goes to M1 service provider M1 okay အဲ့တော့ဒီကနေပြီးတော့ trace route facebook.com ကျွန်တော် computer နေပြီးတော့သွားရပထမဆုံး 192.168.1.1 ဒါကျွန်တော်ရဲ့ပထမဆုံး gateway လို့ခေါ်တယ်ပထမဆုံး trip ပေါ့ okay ဟိုကျွန်တော်ဒီအိမ်ကနေပြီးတော့ကျွန်တော်နေရာသွားမယ်ဆိုရင်ကျွန်တော်ရဲ့ gateway ဒီကျွန်တော်အိမ်တကားပေါ့ gateway အဲ့ကနေပြီးတော့ကျွန်တော်ပဲသွားလဲ bus car gate ကိုသွားတယ်အဲ့ bus car ကနေကျွန်တော်စီးခြင်းနဲ့ကျွန်တော်သွားခြင်းနဲ့ bus နေရာရောက်မယ် bus car ကိုတက်စီးသွားမယ်အဲ့ bus car နေပြီးတော့ hop တစ်ခုချင်းတစ်ခု bus car မှတ်တိုင်တစ်ခုပြီးတစ်ခုသွားမယ်သွားပြီးတော့နောက်ဆုံးမှကျွန်တော်လိုချင်တဲ့ destination ကိုရောက်တယ်ဒီမှာလဲ trace route ဒီအဲ့တပေါ်ရတိုင်းပဲ alright so နောက်တစ်ခုက ns lookup ns ဆိုတာဆိုရင် name server lookup လို့ခေါ်တယ် ns lookup ဆိုပါစို့ဥပမာကျွန်တော်ခုန test လုပ်ထားတဲ့ဒီ IP address တစ်ခုပေါ့ဒီ IP address ကဘာလဲကျွန်တော်မသိဘူး example okay အဲ့ကျွန်တော်ရတဲ့ရှင်သူဒီ Myanmar Times times.com ဟုတ်ပြီနော် Myanmar Times ရဲ့ website ဒါ IP address ကျွန်တော်ပြောခဲ့တဲ့ internet ကအနောက်ကွယ်မှာဒီဟာတွေအကုန်လုံးဒီ IP address တွေနဲ့အကုန်လုံးသွားနေတာအဲ့တော့ဒါပေမဲ့ကျွန်တော် Myanmar Times ကိုသွားနေတယ်ဆိုရင်ဒီ IP ကိုကျွန်တော်မှတ်မိရမယ်ဒါပေမဲ့ကျွန်တော်တို့က human လူတွေအနေနဲ့ဒီ number တွေကိုမှတ်မိဖို့မလွယ်ဘူးအဲ့တော့ကျွန်တော်တို့ကနာမည်နဲ့မှတ်လိုက်တယ်ဟုတ်ပြီနော်အဲ့တော့ ns lookup ကတကယ်ဖြစ်ပြလို့ရှိရင်ဒီ names to IP address to names ကိုပြောင်းပေးတာဟုတ်ပြီနော်နောက်တစ်ခုကဘာလဲဆိုလို့ရှိရင်အဲ့ဒီဟာမျိုးပြောင်းပေးတဲ့ဟာကို DNS လို့ခေါ်တယ် domain system DNS ဟုတ်ပြီအဲ့ဒါကျွန်တော်နောက်ပိုင်းမှာကျွန်တော်ပြောပြမယ်ဟုတ်ပြီနော်အဲ့ဆိုရင်ခုတနည်းခုဆိုလို့ရှိရင်ping oh I don't know why maybe down okay ping trace route ns lookup ohကျွန်တော်နားလိုက်တော့ပါပြီ alright so see you in the next tutorial